မီယာဒီကနေ့လို့ဓမ္မဘောထွက်လူပင်လေကြီးနဲ့လူလူတိုက်ပွဲဝင်ပြီးတော့ကိုယ့်ရဲ့ဆန္ဒကိုရေးရတော့အောက်ခေါ်ထားတာဒီတိုက်ပွဲဝင်နေတဲ့လူလူတိုက်ပွဲလူလူတော်လည်းရတာဒီလိုမျိုးကဥရောပနဲ့ကျန်တဲ့တာဝန်ယူတဲ့အမျိုးမျိုးတွေဖြစ်နေတယ်။ဒါပေမဲ့ကျွန်တော်တွေကစောက်သွားတယ်ပါ။ဒီလိုမျိုးကဥရောပနဲ့ယူဆတဲ့လူပါ။